ားလုံးပဲမင်္ဂလာပါဗျခေါင်းရသားသမီးများစိတ်ချမ်းသာတဲ့ကိုယ်ကျမ်းမာတဲ့ပြည့်စုံကြပါစေဆရာတော်လက္ခဏာဆရာတို့ဥမြမဖြစ်ပါကြเนาะကျေးဇူးကျေးဇူးတင်ပါတယ်ဆရာဆရာပေါ့လက်ဆရာလက္ခဏာဆရာဥမြမဒီနေရာမှာရှင်းပြတော့ပါတယ်ကျေးဇူးကျေးဓမ္မရှင်ရင်တယောက်စီတိုင်းနဲ့လက္ခဏာဆရာဥမြမဒီနေရာမှာရှင်းပြတော့ပါတယ်ဗျအဲ့ဒီကနေ့ဆရာနေနေကဟိုပါဘုရုချုပ်ကပေါ့လက်တန်းပေါ့လက်တန်းမှာဘုရုချုပ်ကမှာပါတယ်အမတ်တင်ကြီးလားနဲ့ပတ်သက်လို့ပညာဒါနအပြန်လည်ညဝင်ချင်းစီစဉ်ဖြစ်ပါလိမ့်မယ်เนาะအဲလူတယောက်မှာကဒီလွယ်လွယ်နဲ့ကြည့်တဲ့အမှတ်တင်ကြီးတာလက်တန်းဘုရုဟုဂျုံကွန်စတာကလူတိုင်းမှာဒါကလွယ်လွယ်လေးပေါ့ဒီလက်ဝါးလေးမမြင်လို့မဟုတ်ဘူးပေါ့ဒီဂျုံကွန်အောက်ပေါ့ဒါကအခုကလက်ညိုးလက်ကလေးလက်ချေပေါ့အားလုံးပြီးသွားပြီပေါ့เนาะလက်တန်းမှာဘုရုဟုဂျုံကွန်မှာရောက်သွားပြီဘုရုဟုဂျုံကွန်မှာပါတဲ့တင်ကြီးတာဒါရင်နဲ့ပတ်သက်ပြီးတော့ပညာဒါနညဝင်တဲ့အစီအစဉ်ဖြစ်ပါလိမ့်မယ်အဲလူတယောက်မှာကအဓိကကဒီဂျုံကွန်ကအရေးကြီးပါတယ်ဂျုံကွန်မှာပါတဲ့တင်ကြီးတာကကောင်းခြင်းဆုခြင်းကိုအများကြီးပေးပါတယ်အဲ့ဒါကဘာလဲဆိုတော့ကျတော့ဒီဘုရုဟုဂျုံကမှာပါတဲ့သင်္ကေတတွေဟာလူတယောက်ဘဝမှာတော်တော်လေးအပြောင်းလဲဖြစ်သွားနိုင်တဲ့သင်္ကေတတွေဖြစ်ပါတယ်။ဒါကအရေးကြီးတဲ့သင်္ကေတတွေပါ။အဲဆရာအရင်ပတ်ဒီမှာလည်းတရားတစ်ပတ်ချင်းပဲပြောသွားပါရဲ့နော်။ဒီအဘက်ကတော့ဒါကလက်တန်းနဲ့ပတ်သက်ပြီးတော့ဒါဟောပြောမဲ့အလဲရောက်သွားပြီပေါ့။အဲနောက်တစ်ပတ်မှာဆိုအိမ်တော်ရင်းနဲ့ပတ်သက်တဲ့သင်္ကေတဒါကအပတ်စဉ်ပေါ့နော်။ဒါစီစဉ်ထားပါလေဗျ။အဲဆိုဘုရုဟုဂျုံကမှာပါတဲ့အချက်သင်္ကေတဆရာအရင်က16ချက်18ချက်တော့ရွေးချယ်ထားပါလေ။ဒါကလူတယောက်မှာကအလွယ်လေးသိတဲ့သင်္ကေတတွေဖြစ်ပါတယ်။အဲ့ဒါမိမိလက်မှာပေါ့နော်ကံကောင်းမှုပါလာလားကံဆုံးမှုပေါ်လာလားပေါ့ဒါလေးနဲ့ပတ်သက်ပြီးတော့ကိုယ်ကသိနိုင်အောင်လို့ပညာဒါနမျှဝေပြီးပေးတဲ့အစီအစဉ်ဖြစ်ပါလေဗျအဲဆရာနဲ့လူတက်ကြီးလောက်ပြီးတော့ကြပြောတာမဟုတ်ပါဘူးပေါ့နော်ဆရာတော်ရမြတ်ဟောပြောတဲ့အချိန်မှာအဓိကကအတွေ့အကြုံများတဲ့သင်္ကေတတွေကိုဆရာရထဲမှာမှတ်ပြီးမှဟောတာပါဆရာအနေနဲ့ကလူတယောက်ကိုဟောတဲ့အချိန်မှာလက်တွေ့ချာချာနဲ့ပဲဟောပါတယ်တမန်ရံကလေးမဟောပါဘူးဆရာဒီမှာလက္ခဏာလာကြည့်တဲ့လူတွေကိုလွယ်လည်နဲ့ဆရာဟောမပေးပါဘူးအဓိကလက်ပုံစံလဲဆရာလူချင်းတဲ့အတိုင်းသာရှင်းပြီးဆိုမှဟောပေးပါတယ်မရှင်းဘူးဆိုရင်ကြည့်မပေးပါဘူးအဲ့လိုဆရာတယောက်ဖြစ်ပါတယ်ဒါကအခုဆရာပြောမဲ့သင်္ကေတလေးတွေကဒုတိယလက်မှာဒါအများအမ်းပေါ်တော့တွေးကြုံနိုင်တဲ့သင်္ကေတတွေပေါ့မိမိဘယ်ဆရာမှမေးစရာမလိုမိမိဘာသာကြည့်ရင်သိနိုင်တဲ့သင်္ကေတတွေဖြစ်ပါတယ်အဲ့ကသင်္ကေတတွေကလက်တန်းပေါ့ဘလို့ချုပ်ကိုဂျိုကုံဒီရိုနေရာကြီးကြည့်ပါနဲ့ဒီလက်တန်းအောက်တဲ့တဲ့ပဲဂျိုကုံနေရာလေးပဲကြည့်ရပါမယ်အဲ့နေရာလေးမှာကိုကဘလို့မသားပါလဲပေါ့ကို့မှာပေါ့ကံကောင်းခြင်းစင်မလားကံဆိုးခြင်းစင်ဖြစ်မလားပေါ့ဒါလေးကိုဆရာနေကသူပဲပြောချင်ပါတယ်နောက်တစ်ခုကအခုကပြောချင်တာဘာလို့ပြောချင်တာဆရာအခုပြောတဲ့အမှတ်သားတွေတခုခုပါတယ်ဆိုရင်ကံကောင်းမှုမသားပါလိုက်ရင်နံပါတ်ကံလန်းကြောင်းဆိုတာရှိတယ်။ကံလန်းကြောင်းကဒီလက်ပနောင်းအနေမှာပေါ့ထောင်တက်သွားမယ်။ဒီနေရာမှာလည်းအဲ့လိုမှတ်သားပါရင်ရှင်းနေပေါ့။ကောင်းကျိုးဖြစ်ထွန်းမှုအားလုံးပေါ့နော်။ဘယ်လောက်ရှိမလဲသိရင်90လောက်ဖြစ်တယ်။ဒါလေးကိုအများအားမှတ်တာပါနော်။ဆရာပြောတဲ့အမှတ်တင်ကကောင်းတဲ့အမှတ်တင်ကတွေပါတယ်။ကံလန်းကြောင်းလည်းပါတယ်ဆိုရင်ရှင်းနေပေါ့ကောင်းမှု90ဖြစ်တယ်လို့မှတ်ထားပါ။အဲ့တော့အခုချိန်ဆိုင်ဆရာအနေနဲ့ခေါ်ပြောမှုစပါပြီနော်။နံပါတ်1ချက်ပေါ့နော်။ line တစ်ကြောင်းပေါ့။လက်တန်းအောက်တက်မှာနင်းကြောင်းလေးတစ်ကြောင်းတန်းတန်းလေးပါလိုက်မယ်။ဒီမှာလည်းအပြည့်ကြီးတွေလုံးဝမပါဘူးနော်။နင်းကြောင်းလေးတစ်ကြောင်းကံလန်းတန်းတန်းလေးအဲ့ဒီဘက်ကတော့ဒီလိုပဲတရားနေနေပြောပါမယ်နောက်ပါကျတော့ဆာရွက်နဲ့စီစဉ်ပါမယ်အင်တော်ကြီးကျတော့အရေးကြီးလို့ပေါ့နော်အဲ့ဒါဆိုတော့လက်သက်အောင်မှာ line တစ်ကြောင်းတောင်းလိုက်လေးပေါ့အပေါ်ကနေပေါက်ဆင်းသွားရင် line တစ်ကြောင်းနှလုံးသားလည်းရောက်လည်းမကြည့်အပေါ်ကလည်းမကြည့်ပဲနဲ့ဒီနေရာလေးမှာ तू ကတစ်ချောင်းနဲ့နဲ့မြင်မယ်ကလပ်ပြက်လေးလည်းမကန်ဘူးစင် तू ကဘဝမှာဘာဖြစ်တယ်လဲဆိုရင် तू ကခြေသေးပါရီပေါက်တတ်တယ်ရီမန်းချက်တွေကောင်းတယ်ပေါ်နိုင်တဲ့လူတွေရောဖြစ်တတ်တယ်သိပ်ပံနဲ့ပတ်သက်တဲ့ဆက်ဆက်တဲ့လုပ်ငန်းတွေမှာလွတ်ရင်ကောင်းတယ်။စက်မှုလုပ်ငန်းတွေမှာပါလို့ရကအောင်မြင်တတ်တယ်ပေါ့။သူကကျတော့မှတ်တာပါ။အဲ့နေရာမှာ line တွေအများကြီးရှိပါတယ်နော်။ဒါတခုချင်းပဲလာမှာပါ။အဲ့က line တစ်ချောင်းပါရင်စင်ဘွားမှာ TDP ပါပေါက်တတ်တယ်။ရီမန်းတာရင်ဖြစ်နိုင်တဲ့သိပ်ပံနဲ့ဆက်ဆိုင်တဲ့လုပ်ငန်းတွေမှာအလုပ်လုပ်ရင်ကောင်းတယ်။စက်မှုလုပ်ငန်းရှင်တွေမှာဖြစ်တယ်ပေါ့နော်။စက်မှုလက်မှုလုပ်ငန်းတွေပါရင်ပါ။ဒါပညာရေးမှာဆိုလည်းအဲ့လိုပဲဒီနိုနယ်မှာအဲ့လိုလမ်းကြောင်းလေးအားကောင်းရင်ပညာရေးနဲ့ပတ်သက်ရင်စက်မှုလုပ်ငန်းတွေပါရင်ပေါ့။သိပ်ပံပညာရှင်တွေပေါ့။ဒါတွေပါရင်လွတ်ရင်အချို့ဖြစ်တွေ့တတ်တယ်တဲ့။အဲ့နံပါတ်1ချက်တကယ်ရေးကြည့်ပါရင်တော့ကိုကအဲ့နေရာလမ်းကြောင်းလေးကြောင်းလေးမဟုတ်ဘူးလမ်းကြောင်းလေးအများကြီးရှိလို့မဟုတ်လို့နောက်တစ်ခုကလမ်းကြောင်းကနှစ်ကြောင်းခုနကတစ်ကြောင်းအခုကနှစ်ကြောင်းနှစ်ကြောင်းရဲ့အလေကောင်မှာတစ်ကြောင်းလေးပါရမယ်ကေပုံစံလေးဖြစ်နေရမယ်နောက်နှစ်ကြောင်းဘေးမှာတစ်ပတ်တည်းရဲ့ကြောင်းချင်းပါရမယ်အလေကောင်မှာတစ်ကြောင်းဆင့်ပြီးတော့ကေပုံစံပေါ့မတင်မရှားလေးပေါ့အဲ့လိုလေးပုံစံပါမယ်သူကသုံးကြောင်းပေါ့နော်အမှန်ကနှစ်ကြောင်းလို့ပဲသုံးသက်ရမယ်တချို့ကတော်တော်များများတွေ့တယ်ခုနောက်ပိုင်းမှာအဲ့လိုလေးတွေ့တယ်ဘေးမှာတစ်ကြောင်းချင်းပါတယ်အလေကောင်မှာလမ်းကြောင်းတစ်ကြောင်းပါတယ်ဘေးမှာအပေါ်ကနေမှာကေပုံစံလေးခွဲထွက်သွားတယ်ပေါ့ဘယ်ဘက်ပဲခွဲခွဲအဲ့တော့တင်သူကအမျိုးသမီးလက်မှာပါရင်တော့စေဘဆိုင်ရာလုပ်ငန်းပေါ့စေဘဆိုင်ဆရာဝန်တွေပါရပေါ့လုပ်ငန်းလုပ်ရင်အောင်မြင်တဲ့ဆရာဝန်နဲ့ဆရာဝန်တွေလည်းရတတ်တယ်အမျိုးသမီးတွေမှာပါရင်ပြောတာနောက်ယောက်ျားလေးတွေမှာပါရင်တော့သူကစင်းနေပေါ့ဆရာဝန်ဖြစ်တတ်တယ်ဒါကပညာရေးချာမှာပညာရေးတွေမှာကောင်းတယ်ပေါ့ဟိုစေဘဆိုင်ရာနဲ့ပတ်သက်တဲ့အရာမဲကောင်းဝင်တယ်ခုနလိုပေါ့ခုနကေသနာလေးဘေးမှာနှစ်ချောင်းပါတယ်အလဲကောင်မှာတစ်ချောင်းကဘေးမှာကေပုံစံလေးဖြစ်သွားပြီဘေးမှာပေါ့အလဲကောင်ကလမ်းကြောင်းလေးကကေလေးပုံစံလေးဖြစ်သွားပြီဆိုရင်သူကစေဘဆိုင်ရာလုပ်ငန်းတွေနဲ့ပတ်သက်လို့လည်းကောင်းတယ်အမျိုးသမီးတွေကဒါကြီးသေးပြီးရောင်းကိုပောက်ကားပေါ့နောက်တစ်ခုကဆရာဝန်တွေနဲ့တော့အိမ်တော်ပြူရတတ်တယ်တဲ့ယောက်ျားလေးတွေမှာပိုင်းလာဆရာဝန်အကြီးကျယ်ဖြစ်မယ်ပေါ့နော်ဒါကအမျိုးကြီးအများကြီးပါဒီလဲအဲ့နေရာကြီးသင်္ကေတတော့ခွဲကြလို့ခက်ပါတယ်အတိုင်းပဲလေဒါကကိုယ့်လက်မှာပါတယ်လားပေါ့ဒါကိုဘုံဆုံးကြည့်ပါလမ်းကြောင်းနှစ်ကြောင်းပါမယ်အလဲကောင်မှတစ်ကြောင်းပါမယ်ပြီးရင်အလဲကောင်အကြောင်းမှာကေပုံစံဖြစ်ရမယ်ဒီဘက်ခွဲခွဲဟိုဘက်ခွဲခွဲနောက်တစ်ခုကရှုပ်ထွေးသော line နဲ့
အဲ့ဒီမှာလမ်းကြောင်းတွေအများကြီးပါလမ်းကြောင်းလိုင်းလေးတွေအများကြီးပါတယ်လိုင်းလေးတွေကဘယ်လိုလဲဆိုတော့ကျွန်တော် तू อ่ะခုနလိုပေါ့တစ်ကြောင်းတစ်ကြောင်းမဟုတ်ဘူး तू ကျတော့၄၅၆လိုင်းလောက်ပါတာကြောင်းလိုင်းလေးတွေပေါ့အမှန်တော့လွယ်လွယ်လေးပြောရင်ဆိုတော့ဒီပေါက်တဲ့လိုဟောတယ်ဒါအဲ့လိုမဟုတ်တော့ဒါရှုပ်ထွေးသောလိုင်းရှုပ်ထွေးသောလိုင်းဆိုတာကတကယ်ကောင်းတယ် तू ကဘာကြောင့်ကောင်းလဲဆိုတော့ဖြတ်လိုင်းတာမပါနဲ့အဲ့ဒီနေရာမှာလက်သက်အောင်မှာလမ်းကြောင်းလေးတွေအများကြီးတာပါပါသည်အဲ့ဒါဆိုရင် तू ကရောထွေးသောလိုင်းများတယ် तू ကပါနေသူဖြစ်တယ်လိန်မှာပါနေတယ် तू ကတိတ်တာပညာရတဲ့လေးလိုင်းထွန်းပေါင်းပြီနော်တိတ်ပန်နဲ့ပတ်သက်တဲ့လုပ်ငန်းပိုင်းဆိုင်ရာအဲ့ဒါတွေလေးလာလိုက်စားမယ်ပေါ့ဒါရိုက်တဲ့ပတ်သက်ရင်ထွန့်ပေါက်မယ်လို့ပြောချင်တာနော်နောက်တစ်ခုကလည်းကျွန်တော်လိုင်းပါပဲသူကကျတော့ပြောင်းလဲသွားပြီနော်အခုကလမ်းကြောင်းတော့လိုင်းကိုလမ်းကြောင်းလေးတွေပြောတာအခုကျတော့ခုနကလိုရှုပ်ထွေးသောလိုင်းအောက်မှာကန့်လန့်ပြတ်လိုင်းတွေလိုက်ပါမယ်နှလုံးသားလမ်းကြောင်းလည်းထိရမယ်လိုင်းလေးတွေရမ်းမင်းများတယ်နှလုံးသားလမ်းကြောင်းလည်းထိရမယ်နှလုံးသားလမ်းကြောင်းမှာထိရဆိုရင်သူကအလွန်နီးကပ်နေရင်တော့အမှန်တိုင်းပဲငွေကြေးပိုင်းဆိုင်ရာမှာစီကမ်းမဲ့သုံးတဲ့လူတွေသူကကျတော့မကောင်းတော့ဘူးသူကကြတော့ဗာလဲဆိုတော့ကြနှလုံးသားကြောင်းထိသွားတယ်နှလုံးသားကြောင်းမှမထိရင်ကောင်းတယ်ခုနအပေါ်မှာပြောတဲ့သုံးချက်ကနှလုံးသားလမ်းကြောင်းကဒါမထိနဲ့ဘာမှပြဿနာမရှိဘူးဒါပေမဲ့နှလုံးသားကြောင်းကိုထိမယ်ဆိုရင်တော့ငွေကြေးပိုက်ဆိုင်မှာအလွန်ချေသုံးဆဲတယ်လို့ဖြစ်တယ်ဘဝမှာဒီလိုလူတန်းငွေမမြဲဘူးပေါ့ဥမာကို့မှာ1000ဝင်လာရင်3000ပြန်ထွက်မယ်ပေါ့ပြောရရင်တော့ဟိုလာတော့မှဟိုဘက်လာချိပြီးတော့ပျော်ပါအောင်မက်တဲ့လူတွေခေါ်တယ်အဲ့လိုပုံစံနဲ့မကောင်းဘူးပေါ့အဲနောက်တစ်ခုကကြတော့ကန့်လန့်ပြက်လိုက်ကန့်လန့်ပြက်ဆိုတော့ခုနဒေါင်လိုက်မဟုတ်တော့ဘူးเนาะဒါဒီလိုကန့်လန့်ပြက်ဖြစ်သွားပြီကန့်လန့်ပြက်လိုင်းတိုင်းပါရင်သူကကြတော့အဲဘွားမှာပေါ့နော်တကုတ်ခုခံတော့ဘွားပြတ်တဲ့လေငွေကြေးပိုင်းဆိုင်ရာမှာစုံချုံမှုတွေကြီးမားတဲ့လေအဲ့ဒါမှတ်တာပါခုနလိုကလိုက်တလန်းရပါတယ်ဒီလိုလားကန့်လန့်ပြတ်ပြတ်သွားရည်စဲလေအတူတူပါပဲဒါမှမဟုတ်တချောင်းနေနဲ့ပါရင်လည်းအတူတူပါပဲငွေကြေးပိုင်းဆိုင်ရာနဲ့ပတ်သက်လို့တကုတ်ခုခံတော့ဘွားပြတ်တဲ့လူလင်ခံလို့ဘွားပြတ်တဲ့အဲ့ဒါမှမဟုတ်လုပ်ငန်းတွေစုံချုံလို့ဘွားပြတ်တဲ့အဲ့ဒါမှမဟုတ်ကိုပစ္စည်းတွေလောင်တာတဲ့ပစ္စည်းတွေရှုံးပေါ်တဲ့ဒါအောင်မှတ်တာပါအဲ့ဒါကခုနလိုကန့်လန့်ပြတ်လိုင်းမှာလက်တန်းကိုဒီလိုကန့်လန့်ပြတ်လိုင်းခေါ်ပါလေခုနအောက်ကိုဆင်းတဲ့လိုင်းမှာဒါပေမဲ့ကန့်လန့်ဒီလိုလမ်းလေးရတဲ့တောင်းပါတယ်ဒီလိုလေးပါရင်ဆရာဘာဖြစ်တယ်လဲဆိုတော့ချက်ချေကတော့အကျိုးသက်ရောက်တာအဲ့ဒါဆိုလည်းမကောင်းပါဘူး။တော့ဒါလေးမှတ်တာပါ။အဲ့ဒါကျတော့ line နဲ့ပတ်သက်လို့တော့ဒီဟာနားကုပြောခဲ့တယ်ပေါ့နော်။နောက်တစ်ခုကအဆက်တက်ကတော့လူတိုင်းမှလွယ်လွယ်နဲ့သိနိုင်တယ်။ဒါကျတော့ဘယ်ဆရာမှမေးတာမလို့ပေါ့။ခုနလို line ကြီးကတော့အကျွမ်းကျင်တဲ့ဆရာနဲ့ပြမှာပဲရမယ်။အဆက်တက်ကတော့လူတိုင်းမှပါတယ်။ဒီနေရာမှာမဲ့ဖြစ်သည်အဆက်တက်ဖြစ်သည်။ဒါဆိုရင်တော့ကောင်းလားဆိုးလားမေးမယ်ဆိုရင်တော့အမှန်ပါဆိုရင်မိမိဘဝမှာဘာပဲလုပ်လို့ဆုံးရှုံးမယ်။မှတ်တာပါ။အဲ့ဒီနေရာမှာအဆက်တက်ဟွာလုံးမဟုတ်အဆက်လေးတက်အစလေးတစ်သက်ပေါ်လာရင်မိမိလုပ်ငန်းများပြည်သည့်ဆုံးရှုံးတတ်သည်တဲ့အထူးသတိထားရမယ်။နော်အဲ့ဒါကဝါလုံးမဟုတ်ဘူးအဆက်ဆိုတာမဲ့ပါလဲမကောင်းဘူးပေါ့။ဆရာပြောတာကသူ့သူမဲ့ရှင်လေးတွေခုနောက်ပိုင်းမှာတွေ့တယ်။အသားလမ်းကြောင်းမှာပါလိုက်ဦးခေါင်းလမ်းကြောင်းမှာပါလိုက်နှုံးသားကြောင်းမှာပါလိုက်အင်တာနက်ကြောင်းမှာပါလိုက်မဲ့ရှင်ကနေရာတိုင်းမှာပြောင်းလဲနေတယ်။အဲ့လိုလေးတွေနေရာတိုင်းမှာပြောင်းလဲပြီးစင်ဆိုတာဘာဖြစ်တယ်လဲမေးမယ်ဆိုရင်မဲ့ရှင်ကမကောင်းလို့ပေါ်လာတာ။ဘယ်ပုံမှာပါပါအမှတ်တာနော်။အနီရောင်မဲ့အနက်ရောင်မဲ့နော်အဲ့လိုပေါ့အနက်ရောင်မဲ့ဆိုရင်ပြရားတော့ကပေးတယ်။အသားလမ်းကြောင်းမှာပါရင်သေတတ်တယ်လို့ခေါ်ရမယ်။အိမ်တော်ကြီးမှာပါရင်အိမ်တော်ကြီးခွဲရမယ်လို့ဟောလို့ရတယ်။နှလုံးသားလမ်းကြောင်းမှာပါတယ်ဆိုရင်မဲ့နှလုံးသားလမ်းကြောင်းမှာပါတယ်ဆိုရင်ဒါကအခြေအချာမှာကမောက်ကမဆန်တတ်တယ်။မိန်းကလေးမှာဆိုရင်ကိုဝင်နေပါရိုက်ပါဘွားပြတ်စိတ်သက်ပြီးမှပျက်စီးတတ်တယ်ဒါကြီးဟောလို့ရတယ်။ဒါမဲ့နဲ့ပဲမဲ့ဆရာတော့မဟုတ်ပြင်လဲမဲ့နဲ့ပဲတဲ့ဘုဇရာအဆက်တသက်နဲ့လွဲမှာကြောက်လို့အဆက်တသက်ပါရင်လည်းအဲ့လိုပဲမိမိဘွားမှာလှုပ်တော့ဆုံးရှုံးတတ်တယ်။ဒါလို့အထူးပဲမှတ်တာပါနော်။မိမိဘလောက်ပဲလှုပ်လို့ဆုံးရှုံးတတ်တယ်ဆိုအနေထား။အဲ့ဒါနောက်တစ်ခုကချီမာတော့ပေါ့အမဲဆက်ပေါ့။အမဲဆက်ဆိုတာကခုနလိုပဲအဆက်တသက်လိုပဲသူကကျတော့ဒီပေါ်မှာအမဲသက်ပုံစံလေးတွေပါတက်တယ်အမဲလက္ခဏာလေးပုံစံပေါ့ဗျာလက်သက်အောင်ပါပေါ့တော့ဟိုလူလာပြုတ်အမဲပါတယ်ပြောကြတယ်ဒါပေမဲ့ဒိုင်ယာအမဲတော့မဟုတ်ဘူးနော်သူကဆိုမွေးရပါအမဲတို့ဟိုကန်တရားကြောင့်မှပေါ်လာတဲ့အမဲသားတို့ဒါကိုပြောနေတာအဲ့လိုကြီးမားသောအမဲသက်ပါရင်မချမ်းမှာဖြစ်တတ်တယ်ဘွားမှာချမ်းမှာရင်ထူးကူးဆိုင်မယ်ချမ်းမှာရင်ဂရုမဆိုင်ဘူးဆိုရင်ကျင်းတွေပေါ်နာတာကြီးယောဂါတွေပါဖြစ်တတ်တယ်နော်ဒါကလက်ပေါ်မှာပါတာကိုလူတိုင်းမှာလွယ်လွယ်နဲ့သိနိုင်တဲ့အမဲတင်ဂိတာအပိုင်းဆိုင်ရာဖြစ်တယ်ဆရာအများနဲ့ light တွေပြောတဲ့တင်ဂိတာမှာအတွေ့အကြုံနဲ့ပဲပြောတယ်အဲလွယ်လွယ်နဲ့ဆရာမပြောဘူးပေါ့နော်ဒါဆရာဟောခဲ့တဲ့မှာအတွေ့အကြုံပိုင်းဆိုင်ရာမှာမှန်ကန်တိကျရွေးထုတ်ပြီးမှဟောပြောတာဖြစ်တယ်ဒါလက္ခဏာအမှတ်တရအများကြီးပါအဲနောက်တစ်ခုလာပြီးပေါ့ချက်ချေကခုနအပေါ်မှာချက်ချေကနဲ့တော့မတွေ့တော့ဘူးနော်ခုနဆရာပြောတာက line တစ်လိုက်ဒီလိုတရားကျချက်ချေကပုံစံဖြစ်ရမယ်ချက်ချေကအဲချက်ချေကလက်တန်းအောင်မှာဘုရုဟုချုပ်ကမှာချက်ချေကပါရင်ညံတော့လက်မှာပါရင်တော့လိန်လေတတ်တယ်တခိုးတွေပါရင်ဖြစ်တတ်တယ်လူလင်းလူညာတွေမှာပါတတ်တယ်ပေါ့လက်ကညံ့ရင်ပြောတာနော်လက်ညံ့တဲ့ပုံမကြပန်းမကြလက်တွေကိုပြောတာပုံမကြပန်းမကြပဲနဲ့လက်တွေမှာချက်ချေကပါရင်တခိုးချဖို့အဲ့လိုပေါ့တခိုးတတ်တဲ့လူတွေမှာပါတယ်ပေါ့အဲ့ဒါကအဲ့ညာလေးတစ်ခုပြောလို့မရသေးဘူးလက်လေးကလက်တန်းလေးကရမ်းမဲကောက်သွားတဲ့လူတွေပထမစီဒုတိယစီတတိယစီကောက်တာကြီးကွေးတာကြီးရှိသေးတယ်အဲ့ဒါတင်ခေါ်ပြောတဲ့အချိန်မှာအဲ့လိုကောက်တဲ့လက်တွေပါရင်တော့နည်းနည်းထင်းရတာပေါ့ဒါမှမဟုတ်သူကတခိုးခိုးတတ်တဲ့လူတွေမှာပါတယ်လိန်တဲ့လူမှာပါတယ်ပေါ့လိန်လေတတ်တယ်ပေါ့ဟိုတတိယတော်မှာလိန်တတ်တယ်ကိုမှတ်ထားပါနော်လက်သက်အောင်မှာချက်ချေကတခုပါတယ်ဆိုရင်ညံတော့လက်မှာပိုင်ကျင်းနေပေါ့ခိုးတက်ဖွတ်တက်ပါတယ်လိန်လည်းတက်ပါတယ်ဒါလေးကိုမှတ်တာပါနောက်တစ်ခုကချက်ချေကပါပဲအဲ့ဒါကြကောင်းတော့လက်ကောင်းတော့လက်မှာကောင်းတော့လက်ဆိုတာလက်ကကြာဖို့တန်လေးဖြစ်ရမယ်အ
လာတာပတ်တာပေါ့ဗျာတပါလက်ကိုကြည့်လိုက်တာနဲ့အာဆွဲဆောင်မှုရှိရမယ်ပေါ့ချုပ်လက်တွေကကိုလိုကလန်းနဲ့လက်တွေထိုးတာရှိတယ်လက်ချောင်းတွေကကားသွားတာရှိတယ်ပူနေတာရှိတယ်တုံနေတာအမျိုးဆုံးပေါ့အဲ့လိုလက်မပါရင်တော့ခုနလိန်လေတက်တယ်ချမ်းသာတဲ့ပုံကတော့မှခိုးတက်တယ်ဖွက်တက်တယ်အဲ့ဒါလွယ်ရင်စကြယ်တောင်စိတ်မချစေစကားကလကားပေါ်လာတာမဟုတ်ဒီလိုသင်္ကေတကြီးလည်းအသုံးပြုလို့ရတယ်နော်လွယ်ရင်စကြယ်တောင်စိတ်မချတဲ့စကားကိုလူတိုင်းကြားမှုမယ်လို့ထင်ပါတယ်ဗျအဲ့ဒါလေးဆရာသူပဲပြောပါတယ်အခုကအချက်ချေကတ်ပါပဲနံပါတ်1သူကချက်ချေကတ်ကြတော့ခုနလိုပဲကောင်းတော့လက်ကောင်းတယ်လည်းမပိုင်ချမ်းသာမယ်ဒါပေမဲ့လည်းဘဝမှာသူကချမ်းသာလေလူလိန်ဖြစ်တတ်တယ်အဲအဲ့ဒါပွဲသားကြီးမှာပါတယ်လိန်နဲ့ပွဲသားကြီးမှာပါတယ်အချီစီးတန်တဲ့လူတွေမှာဥပမာလွယ်လွယ်ပြောရင်ဒါဝနေပယ်မှာပြောရင်တော့အများကြီးပြောလို့ရတာပေါ့ခိုင်းနေပယ်တော့မပြောတော့ဘူးပေါ့တကယ်ချမ်းသာတယ်သူကစီးပွားရေးလုပ်ငန်းလုပ်တယ်ပေါ့စီးပွားရေးလုပ်ငန်းလုပ်တဲ့အချိန်မှာပွားပေါက်ချမ်းသာတာဘယ်သူမှမျက်နှာမှာမကြည့်ဘူးတော့ချမ်းသာရဲ့လက်မှာပါတယ်သူကကောင်းတော့လက်မှာပါရင်ချမ်းသာတတ်တာတော့မှန်ပဲလေဘယ်သူမျက်နှာမှာမကြည့်ဘူးတကူကောင်းသမားလိန်လည်းတတ်တယ်ပေါ့ညာတတ်တယ်ပေါ့ပြောရင်တော့ဗျာလူတယောက်ကိုနင်းဖို့ဝင်မလေးဘူးပေါ့ချာနင်းဖို့ဝင်မလေးတဲ့လူသားကြီးမှာပါတတ်တယ်သူကချက်ချင်းကပါတိုင်းချမ်းသာတာတော့မဟုတ်ဘူးချက်တိကပါတိုင်းတခုခိုးတာခိုးတာတော့မဟုတ်ဘူးဒါပေမဲ့သူ့မှာလမ်းကြောင်းပြည့်စုံမှုတော့ရှိရမယ်ဒါအလွယ်လေးတွေပါနော်အဲ့လိုဆိုခိုးတဲ့လူတွေကြီးမိသွားရင်လည်းဆရာကိုစိတ်ဆိုးလိမ့်မယ်အဲ့လိုလည်းမဆိုင်ပါဘူးနော်ဒါတို့ကဆရာတို့အနေနဲ့ကပညာဒါနမျှဝေတာဆိုတော့ကြတော့လက်တွေ့တွေ့ဘူးတဲ့သင်္ကေတနဲ့ဟောတာဖြစ်တဲ့ဒါလေးကိုနားလိုက်ပေးပါအဲအိုက်ကချက်ချင်းကကနှစ်ခုလွဲမယ်နော်ကောင်းတော့လက်မှာပါရင်တော့ချမ်းသာမယ်ဒါပေမဲ့လည်းလွယ်ရင်တကယ်တော့သိမကြဘူးခိုးတက်ဖွတ်တက်တယ်နောက်တစ်ခုကပွားပေါက်ချန်တက်တယ်မကောင်းတဲ့လက်မှာပါတယ်ဆင်းတော့ညာတဲ့လက်မှာပါရင်တော့ကျင်းစီပါလူလိန်ခိုးတက်တယ်ပွေတက်တယ်ညာတက်တယ်ပေါ့မိသားစုပေါ်မှာလည်းလိန်တက်တယ်ဒါကိုပြောချင်တာအဲဆက်ဆက်ဝိုင်းဆက်ဝိုင်းလာပြီခုတော့အဆက်ရဲ့အကြီးမားသောအဆက်သေးမားသောအဆက်သေးလေးသေးလေးဆက်နဲ့ကြီးမားသောအဆက်နှစ်ခုခွဲပြခဲ့တယ်ဒီနေရာကျတော့အဲ့လိုမဟုတ်တော့ဘူးဆက်ဝိုင်းပုံစံဝါလုံးလေးဖြစ်နေရမယ်ဆက်ဝိုင်းပုံစံဝိုင်းလေးဖြစ်နေရမယ်ဒါမှမဟုတ်ရင်တစ်တစ်လေးတွေပေါ့နော်အဲ့လိုပုံစံဖြစ်ရမယ်အဲ့လိုဆိုရင်မိမိရည်မှန်းထားသလောက်ဘွားမှာဖြစ်တတ်တဲ့တဲ့မိမိကဇွဲရှိရင်ရှိသလောက်ဘွားမှာအကျိုးပေးတတ်တယ်။ဘာသာရတာဖြစ်လို့လက်ချုပ်မလက်တမ်းပေါ်တော့ဘရိုးချုပ်ကောင်မှာဆက်ဝိုင်းတာပါရင်ဘာသာရတာဖြစ်လို့မချမ်းသာလို့မရဘူး။ကံလိုက်ကြောင်းတာပါတယ်ဆိုရင်တရားရကံတော့ချမ်းသာရမယ်လို့ဟောလို့ရပါတယ်။ဒါပေမဲ့လည်းအကျိုးပေးချင်အကျိုးမပေးချင်ဒါလေးတော့ကွာပါတယ်။အဲ့ဒါလေးတော့မြေတမ်းမှတ်ထားပါနော်။လူရမှာကဟိုကံသုံးကံရှိပါတယ်မိဘကံကိုယ်လုံးမရမယ်ကံတဲ့ကုသကံဒီကုသကံသုံးကံထဲမှာတော့တကံကံလူတိုင်းမှာကံကောင်းတတ်ပါတယ်။သုံးကံလုံးမကောင်းမှုဆိုရင်အဲ့လိုလူကအကုသိုလ်တော်ချီးမလို့ပါဒါပဲပြောရပါမယ်လူတယောက်မှာဘဝမှာနိုင်ပြီညင့်ပြီပါပဲဆင်းရဲတဲ့ချမ်းသာတယ်မရှိပါဘူးဆင်းရဲတဲ့ပုဂ္ဂိုလ်ကလည်းချမ်းသာခဲ့ပါလေချမ်းသာတဲ့ပုဂ္ဂိုလ်ကလည်းနောက်တစ်ချိန်မှာမဆင်းရဲဘူးလို့ပြောလို့မရပါဘူးဒါကိုအမြဲတမ်းမှတ်ထားပါနော်အဲ့ဒါခုနောက်ဆက်ဝိုင်းပြီးတော့ဘဝမှာချီးမတာတော့ဖြစ်နေတယ်မိမိကသာဇွဲရှိရင်ဇွဲကြီးတော့အကျိုးပေးတတ်တယ်တဲ့ဒါအခုပြောနေရတဲ့ဆရာလက်ပေါ်မှာအမြဲတမ်းဆရာရဲ့အတွေ့အကြုံပိုင်းဆိုင်နဲ့ဟောတာပါနော်ဆရာစာအုပ်တွေကယူပြီးတော့ယူထားတာမဟုတ်ပါဘူးတွေ့တဲ့ခေါ်တဲ့လူတွေရဲ့အတွေ့အကြုံပိုင်းဆိုင်ရာမှာမှတ်တမ်းတင်ထားတာပါဆရာလိုက်ပေါ့ရဲ့အဲ့လိုပုံစံမျိုးပြောပါတယ်အဲဒါကြောင့်ဆရာရဲ့လိုက်တွေကထိရောက်ပါတယ်တော်တော်များများလက်ခံကြပါတယ်အဲ့ဒါအဓိကဆရာတက်လို့မဟုတ်ပါဘူးဆရာတို့နေနေကမှတ်သားလို့ပါနော်လင်းမဲ့လေးလာလို့ပါဒါလေးပဲပြောချင်ပါတယ်အဲနောက်တစ်ခုကျဲပုံစံကျဲဆိုတာကလူတိုင်းမှာကျဲကျဲနဲ့ဂရုတွေထဲမှာလည်းအများအပြားပြဿနာတက်ကြတယ်နော်သူတို့မှာခွေးဝေလေးကိုကျဲတင်တယ်ကျဲဆိုတဲ့တဲ့ံကဆရာအခုကြည့်တာတော့မှတော်တော်ကြာခဲ့ပြီကျဲပါရဲ့လူခဏယောက်လောက်ပဲတည်ဘူးတယ်ဆရာဒီအချိန်ထိတော့ကြည့်ခဲ့တာကြာပြီတတိတိပေါ့ပေါ့ပေါ့နော်ကျဲပုံစံဖြစ်တာခုနှစ်ယောက်တော့ပဲမယုံဘူးစင်ဆရာပြည့်မတင်ညာမှာဟိုက်ပြပါအဲ့ကကျဲပုံစံကိုပြပေးပါမယ်နော်ကျဲပုံစံကဆရာခုခုနှစ်ယောက်တော့ပဲရှင်းနေကြကြကျဲလို့မြင်မှုပါလေတဲ့ကျဲပုံစံကလမ်းကြောင်းတွေဟိုလိုဖြတ်တီလို့ပြကျဲမဟုတ်ပါဘူးကျဲဆိုပြီးဖြစ်နေတဲ့ပုံစံလဲကကျဲဖြစ်နေတာလေးတွေဟိုတနေ့ကလူထဲမှာလဲညီမလေးတယောက်တွေ့လိုက်ပါတယ်သူကတကယ်ကိုကျဲဖြစ်နေတာပါအဲ့လိုကျဲဖြစ်ရင်ဘဝမှာကောင်းကျိုးပေးရမယ်ကံလမ်းကြောင်းပါရင်ကျင်းတွေပေါ့တရားရကနုံချမ်းသာမယ်လို့ဟောလို့ရတယ်အဲ့ဒါကြောင့်ကျဲပုံစံပါရင်တော့သူကဘာလဲဆိုတော့သိပ္ပံပညာရှင်နဲ့စူဇန်လေးလာရင်သူစဉ်းစားပညာရှင်ကုံတယ်ရေးရအစသာရကောင်းတယ်တဲ့ဒီခါတလေမှာသူကတော့ဘယ်လိုပြောလဲဆိုတော့ပွဲသားတွေမှာပါရင်တော့ကောင်းတယ်ဒါပေမဲ့သူတို့ကအချိုးမြတ်မြတ်ရအောင်လုပ်တတ်တယ်ချန်ဆောင်တတ်တယ်ပေါ့ပြောရင်တော့ပွားပွားချန်တတ်တာပဲခုနကလိုပါပဲဒါကတော့သူကအရင်ဆိုးတာမဟုတ်ဘူးသူကကျတော့ကောင်းတယ်ဒီတစ်ပတ်သားပေါ်မှာလည်းအဲ့လောက်ကြီးမဟုတ်ပွားပွားချန်ရင်ပဲသူရဲ့အနေထားကဟိုတော်တော်များများကကိုကျင့်တာတရားရှိတယ်ပေါ့ဗျာ။နောက်ကံလိုင်းကြောင့်မှပါရင်တော့ချမ်းသာရမယ်ပေါ့။အရင်လိန်ညာတက်တဲ့လူတော့မဟုတ်ဘူး။အဲ့ဒီနေရာမှာချေပါရင်တကယ်ကောင်းပါတယ်နော်။လက်တမ်းမှာဘုဒ္ဓဟုချိုးအောင်မှာချေပါရင်တော့စူဒန်ရှာဝေသူစဉ်ပညာချင်းကုံသွေးရအစတရကောင်းတယ်နဲ့နော်။မိမိလက်မှာအဲ့လိုလေးတွေပါတယ်တဲ့ကံလိုင်းကြောင့်တော့ပါရင်ဘုရားတရားတာလို့ဆရာဘက်ကဘာတရားဘာလို့လုခိုင်းလဲဘယ်ဘာသာကိုကိုကိုပဲခရစ်ယာန်ဖြစ်ဖြစ်ကလားဖြစ်ဖြစ်ဟိန္ဒူဖြစ်ဖြစ်ကြိုက်တဲ့ဘာသာကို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 တဲ့ဘာသာမှာလေးလေးသာသာလို့ဒါတင်အကျိုးပေးလိုက်မယ်ပေါ့ဘာသာဘယ်ဘာသာဘယ်ဘာသာဆရာတို့နိုင်ချင်လို့မရဘူးဘုရားဘာသာကောင်းတယ်လို့လည်းပြောလို့မရဘူးကလားဘာသာကောင်းတယ်လို့ပြောလို့မရဘူးခရစ်ယာန်ကောင်းတယ်လို့ပြောလို့မရဘူးမိမိယုံကြည်အောင်ပြောတာဒါလေးကိုပြောတာဆရာဘယ်ဘာသာမှမတိုက်ခိုက်တာမဟုတ်ဘူးเนาะဘယ်ဘာသာကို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 ပါဒါကိုလက်မှာဘယ်လိုလူမျိုးပါပါပါကိုကိုကဲတဲ့ဘာသာကိုကြားကြနာကိုကိုပဲချေပုံစံမှန်မယ်ကံလမ်းကြောင့်တော့ကောင်းမယ်လေချင်းနေပေါ့အောင်မရမယ်တရားရကန်တော့ဒါကိုပြောချင်ပါတယ်ဟဲ့နောက်တစ်ခုက
ကုနာချေကောင်းတော့လက်မပါတာဘယ်လက်မပါပါပါညံတော့လက်သွားရှိသေးတယ်ကုနာတို့ကပဲသူကကြတော့ချက်ချေခတ်လို့ပဲဒါကြောင့်ညံတော့လက်မပါတယ်ပေါ့ညံတော့လက်မပါရင်တော့တစ်တာမရှိသေးဘူးဖြစ်တယ်ညံတော့လက်ဆိုလက်ပုံစံပုံစံပတ်မကြပေါ့တောင်ကျိုးခွေးကျိုးပေါ့လက်ကတချို့ကြလဲကြီးလိုက်တဲ့ချိန်မှာဟိုလက်လို့ကိုပြောလို့မရတင်ကြရရှိတယ်အဲ့ဒါကသူတို့နိုင်ကြတာအဲ့လိုမဟုတ်ဘူးပေါ့လက်ပုံစံကအမျိုးမျိုးခွဲလဲလက်က9မျိုးရှိတယ်ဒါလေးတွေကလက်ကွန်မြူနတီဒီဘက်မှာမသုံးတော့ဘူးပေါ့အဓိကလက်သုံးမျိုးပဲသုံးတော့တယ်လူလက်ဘလူးလက်နက်လက်ပေါ့နော်အမှန်လက်ကွန်မျိုးလက်ကွန်မှာခုချင်းခွဲကြရင်အများကြီးရှုပ်ချက်ခတ်နေတာအဲ့ဒါကဆရာတယောက်နဲ့တွေ့ကြတယ်ဒီပေါ်မှာပြောလို့မရဘူးပေါ့အဲ့ဆရာပြညံတော့လက်မပါရင်တော့တစ်တာမရှိဘူးသူကကြလိန်တတ်တယ်ယောက်ျားလေးတွေမှာပါတယ်ဆိုရင်ချစ်သူရေးသားဘုရားမှာကိုယ့်ရဲ့ချစ်သူမှာချဲပါတယ်ဗျာသူလက်ကလည်းညံ့တယ်အဲ့ဒါကိုယ့်ဘုရားတစ်တာမရှိတာမှတ်တာမိန်းကလေးမှာပါရင်လည်းတဲ့တာမရှိတာမှတ်တာဒါလေးကိုအတိအကျပြောတယ်အဲ့ဒါဘာကြောင့်လဲဆိုတော့ဆရာကြီးခဲ့တဲ့လူတွေမေးလိုက်တဲ့အချိန်မှာတော်တော်များများကကမောက်ကမာတွေရမ်းမဲဆန်တဲ့လူတွေမှာပါလို့ဖြစ်တာပါလေ။နောက်အဲ့လိုပေါ့ကောင်းတော့လဲညံတော့လဲနောက်တစ်ခုကကြတော့လုံးဝကောင်းတယ်လက်လုံးဝကောင်းတယ်လို့သာရှိသေးတယ်။ဟာပြဘလို့ကောင်းတာလဲလို့မေးမယ်ဆိုရင် तू ကသူတို့ရဲ့လက်ပုံစံလေးကလူပုံစံမကြည့်ဘူးလက်လေးကဆွဲတောင်မှုရှိတယ်။အဲ့လိုလက်တွေတွေ့ဘူးတယ်ဗျ။လက်ကိုမြင်လိုက်တာနဲ့ပုံမှန်သဏ္ဍာန်ကပြောရင်တော့ဗျာရုပ်ယူပါကောင်မပြောသေးဘူး။သူတို့ရဲ့လက်ချောင်းကြီးရလေးကိုကြည့်လိုက်တာကတချို့လက်လေးကတေးသေးသေးရမ်းမဲလာတယ်။အဲ့လိုလက်ဒီမှာပါရင်တော့ तू ကဘာဘုရားမှာပေါ့နော်ဘာပဲလုပ်လို့အောင်မြင်တတ်တယ်သူတို့ဘာမလုပ်နိုင်တော့လုပ်ငန်းကိုလည်းထူးထူးခြားခြားအောင်မြင်လုပ်နိုင်တယ်ဆရာပြောတာကအဲ့ဆိုကိုယ့်လက်မှာဘလို့အနေထားရှိတယ်ပေါ့လက်ပုံနဲ့ညံ့လားညံ့လားကောင်းလားစိုးလားပေါ့ဒါလေးပေါ့ဒါကတော့လက်ကိုခေါ်တာတော့မဟုတ်ဘူးအမတ်တင်ကြီးနာမှာပါရင်ပြောတာပါနားလေရအောင်နော်လုံးဝခုနဆရာပြောတဲ့လက်လေးမှာပါရင်တော့ तू ကဘုရားမှာသူတို့ဘာမလုပ်နိုင်တဲ့ကိစ္စကိုလုပ်နိုင်တဲ့လူတွေပြောရင်တော့ကတ်ခဲတယ်သူ့ဘုရားမှာကတ်ခဲတာမရှိဘူးရှောင်းကိုလုပ်မယ်ဆိုတဲ့လူသားမျိုးတွေအဲ့လိုလူမှာပါတယ်နော်ဒါတွေသဘောပေါက်ပြီထင်ပါတယ်။နော်ချေရ3ခုပါ။ကောင်းတော့လက်ညံတော့လက်လုံးဝကောင်းတော့လက်3မျိုး။ဒါအဲ့လိုပေါ့။ဒါကြတော့ချေနဲ့ချေပါလိုက်တော့မဟုတ်ဘူး။လက်ကိုလည်းကြီးရသေးတယ်။အဲကြောင့်လက္ခဏာကြီးတယ်ဆိုရင်လွယ်လယ်နဲ့ရှောက်ပြောလို့မရဘူး။ဂရုတဲထဲမှာလက်ကမရှင်မုံမွားလေး။အင်တော်ကြီးမေးလိုက်တယ်။ဟာအင်တော်ကြီးကကောင်းတယ်လို့ခေါ်လိုက်တယ်။တကယ်ကြလက်ကမရှင်မနဲ့အင်တော်ကြီးကောင်းတယ်လို့ဘယ်ကြီးခေါ်ရလဲ။ကြာပြောတာ။ဒါလေးတွေရှိသေးတယ်။နောက်တစ်ခုကကန်လန်းကြောင်းကိုလည်းတရားစီပွားရေးအစီအမံပြုလို့ချုပ်မေးကြတယ်။ပြောပြအောင်တော့လက်ကြိုက်တော့လည်းဘယ်ညာမပြည့်စုံဘူး။အဲဒီပိုင်းလောက်ရိုက်ထားတယ်ဒါကိုသူစီပိုင်းတော့ဟောလို့စီရင်အလကားပဲလေဆက်ပြတာကလက်ကိုအကုန်လုံးမြင်ရမှတာဟောလို့ရတာဒီညာလေးတချောင်းနဲ့ကြီးလို့မရဘူးလက်ကနာကြီးတဲ့အချိန်မှာအဲ့လိုတော့တမန်ကမကြီးနဲ့ဆရာတွေစော်ကားတာမဟုတ်ဘူးကတချို့ဆရာများသောအားဖြင့်လေးလာတယ်ဆရာလည်းလူတဲ့ကြီးမဟုတ်ဘူးဆရာလည်းပညာသင်တယောက်ပဲဒီလိုပဲကိုကိုနှိမ့်ချတာတယ်ပေါ့နော်လူတယောက်မှာကပညာတက်သည့်ဖြစ်သည်မတက်သည့်ဖြစ်သည်ကိုကဟောပြောတဲ့အချိန်မှာလက်ကိုတချာလေးလာရတယ်အဲဗျာမတာနဲ့သွားပြီးတော့ရှင်းရှင်းလင်းလင်းမမြင်ရဘူးကောင်းတယ်လို့သွားပြောတာရေးကိုကတော့ကောင်းတယ်လို့ဆိုရင်တပတ်လုံးကမကောင်းရင်ကိုကိုယုံကြည်မှုမဲ့သွားနိုင်တယ်ဒါလေးတွေမှတ်တာပါဆရာဟောတဲ့ချိန်မှာဒါကိုအထူးအလေးထားပါတယ်ဗျာနော်အများအမဲလေးထားပါတယ်အဲ့ဒါလေးကိုလေးထားတယ်ဘာကြောင့်လဲဆိုတော့ကိုကဟောလိုက်တယ်ဒီလူရောက်ကိုဟောတယ်ဟောလိုက်တဲ့ချိန်မှာသူကဘာဖြစ်တာလဲဆိုတော့ကိုဘကကောင်းတာကြီးပြောနေတယ်ဟိုဘကမကောင်းစေကိုကိုယုံကြည်မှုမဲ့သွားနိုင်တယ်အဲ့ဒါလက်ကိုသေးချာကြီးမှလာဆရာယုံကြည်မှုရနိုင်တယ်အဲ့ဒီမှာဆရာမှန်ပါတယ်ဘာညာပြောမှာပေါ့ဘယ်ရမလာနဲ့ရှောက်ပြီးတော့မကောင်းတာကိုကောင်းတာလို့သွားပြောလို့မရဘူးဒါလေးကိုလေးထားသိချင်ပါတယ်နော်နောက်တစ်ခု၄ထောင်ခွက်၄ထောင်ခွက်ဆိုတာကစတူရဲတင်ကြတာလို့ခေါ်ပါတယ်နော်လက်ကျေမလက်တန်းအောင်ဘရိုးကျုပ်ကမှ၄ထောင်ခွက်၄ထောင်ခွက်လေးလည်းလူတိုင်းမှာပါတယ်တော်တော်များများတွေ့ဘူးပါတယ်နော်ဟိုလက္ခဏာလာကြည့်တဲ့လူတွေမှာတွေ့လေတွေ့တာရှိတယ်အမသာပါတချို့ကျလည်းဘာအမသာမှမပါဘူး၄ထောင်ခွက်လေးပါရင်စလူရန်ပါရင်သူကဒုက္ခရာကနာရောက်ကနာနီမှာငွေကြီးဆုံးချုံမှုတွေပေါ့နော်ဒုက္ခရောက်တော့မှပြောရရင်တော့ဆုံးချုံတော့မှပေါ့အဲ့လိုအနေထားမှာသူကတီတီကလေးလွတ်တက်တယ်သူကဘာပဲလုပ်လို့ဘဝမှာအမှန်ကန်ဒီကြောင့်လုံးနိုင်တယ်ဆိုတော့အမနဲတာပေါ့၄ထောင်ခွက်ပါရင်မှတ်တာပါလက်တန်းအောင်မှာ၄ထောင်ခွက်ပါရင် तू ကဘွားမှာဒုက္ခရောက်ကနာနီမှာလွတ်တက်တယ်တဲ့ဒီလိုအနေထားမှာရှိတယ်လွတ်ပြီးတော့ तू ကဘာဖြစ်လဲဆိုတော့ဘွားမှာဘာပဲလုပ်လို့အမှန်မှန်ခံခံတိတိကျကျနိုင်ပဲလုပ်တယ်လွယ်လယ်နဲ့မလုပ်ဘူးအဲ့တော့အလုပ်တစ်ခုလုပ်တဲ့အချိန်တမန်ကလည်းမလုပ်တော့ဘူးပေါ့စနေတိကျလေးနဲ့စောင့်ချပလန်ကြတယ်ပေါ့ဗျာဒီစီပွားရေးလုပ်မယ်ဆိုရင်ပေါ့ပေါ့တဲ့နဲ့သဘောမတူဘူးပေါ့စားကြတဲ့အောက်ခြေရနေပါအဲ့လိုလုပ်တယ်အဲ့တော့ तू ကဘွားမှာဒုက္ခရောက်ကနာနီမှာတော့မှလွတ်တက်တယ်ဘယ်တော့မှဒီလိုဒုက္ခမရောက်ဘူးဆရာဘက်ကအမြဲတမ်းအမှန်မှန်ခံတိတိကျလုပ်တဲ့ဖြစ်တဲ့ तू ကမှကောင်းကျိုးဖြစ်စေမဖြစ်မယ်ကောင်းတော့ချိုးပဲပေးမယ်နော်ဒုက္ခရောက်ပြီဆိုရင်တော့မှ तू ဟာလက်ရင်ပြန်ထားနိုင်တဲ့လက္ခဏာဟိုမှာစီးပွားရေးပြတ်သွားတယ်ပြန်မထားနိုင်တော့ဘူးအဲ့လိုလူကမရဘူးပြန်ကိုထားရမယ်ဆရာပြအဲ့လိုပြောတာ၄တောင်ခွက်နောက်တစ်ခါတတိကံတင်ကိတာဒီတတိကံတင်ကိတာတော့လွဲမယ်နော်တတိကံနဲ့၃တောင်ချင်းနဲ့မတူသေးဘူး तू ဟာလက္ခဏာမှာအများကြီးအမှတ်တရတတိကံချင်းနေကြကြဖြစ်နေရင်တော့ကုံသွယ်ရေးရဆက်မှုလုံကခေါင်းဆောင်ကောင်းဖြစ်တတ်တယ်နောက်စိတ်ဆိုင်ရမ်းမဲကောင်းတယ်နောက်တစ်ခုကဒီကြောက်လိန်လာလားညာလာလားသိတယ် तू ဟာဘာသာတရားလုပ်ရင်တော့ကောင်းတယ်ကနဘုံကြီးတွေပိုင်းမှာပါတတ်တယ်ပေါ့နော်အစီအစဉ်ဥစားကျဲဝတ်တတ်တယ်တဲ့။နောက်မစီမကြဆိုရင်တော့ဒုတိယနေရာမှာပဲနေတတ်တယ်။ခုနကလည်းတတိကံသင်္ကေတလေးပါတယ်။နော်လက်သက်အဘရိုးကျုံကမှာတတိကံသင်္ကေတလေးပါတယ်ဆိုရင်ဘွားမှာခုနဆရာပြတဲ့လုပ်ငန်းတွေနဲ့ပဲတော်ကောင်းတယ်။သူကကျတော့ထင်းထင်းရှားရှားမှာပါတယ်ဆိုရင်ခေါင်းဆောင်ကဖြစ်ရမယ်။အဲ့လိုမျိုးပဲနဲ့မထင်မရှားမဲနဲ့မိန်မိန်ဝါဝါလေးပုံမကြပန်းမကြလေးပါတယ်ဆိုရင်တော့ခေါင်းဆောင်တော့မဖြစ်နိုင်ဘူးပေါ့။ဒုတိယအဆင့်လောက်ပဲရှိမယ်ပေါ့။အချောင်းမှာဆိုရင်လည်းဒုတိယအဆင့်လောက်ပဲပေါ့။ဒီလိုနေတာမှာ
နိုင်ငံနဲ့တော့မပြောတော့ဘူးပေါ့ကျောင်းမှဆင်းလဲဒုတိယအဆင့်ပဲဖြစ်မယ်ခေါင်းဆောင်ခေါင်းတော့ဘာမှကောင်းချက်တော့ဖြစ်မှာမဟုတ်ဘူးဒါလေးကိုမှတ်ထားပါအဲနောက်တစ်ခုက3000အမှတ်သားခုနောက်လည်းပဲဒုတိယကနေ3000နဲ့ဆရာဘာကွာသွားလဲလဲမေးမယ်ဆိုရင်3000ဆိုတဲ့အနေထားကလည်းသူကပုံမကြပန်းမကြပါပဲခုနဒုတိယကအသက်သက်3000ကျော်ဆိုတော့ဆောင်းလိုက်လေးပါတာဒုတိယမှာဆောင်းလိုက်လေးပါတယ်လက်သန်းအောင်မှာဆောင်းလိုက်လေးတွေပါအဲ့လိုလေးတွေပါရင်သူကပညာရှင်ဖြစ်တတ်တယ်တဲ့စေပညာရှင်ပါဖြစ်တတ်တယ်စေပညာနဲ့ပတ်သက်လို့ဥမာအသက်20တို့ကကျောင်းသူကျောင်းသားတွေမှာပါရင်3000ကျင်းအပန်းသားပါရင်စေပညာနဲ့ပတ်သက်လို့ဓာဘွဲတွေပါယူမယ်ဆိုရင်အောင်မြင်ဖြစ်ထွန်းနိုင်တယ်ပေါ့ဗျာနောက်တော့စကားပြောဆိုရမှာလဲကောင်းဝင်တဲ့သူတွေဖြစ်တယ်စကားပြောလိန်မှာကျွမ်းကျင်တာကိုပြောချင်တာเนาะ3000ကျင်းအမှတ်သားလေးပါရင်3000ခုနကသတိကံနဲ့3000နဲ့လွဲမယ်တတိကံအသက်သက်ပေါ့နော်3000ကကျ3000အမှတ်သားလေးဒါပါတယ်ဆိုရင်တော့စကားပြောဆိုရမှာလဲကောင်းတယ်စေပညာเนาะဆရာဝန်တွေပါတယ်ပေါ့ဒါလူငယ်တွေမှာပါရင်တော့ကောင်းပါတယ်လူကြီးတွေမှာပါရင်တော့စကားပြုစရာမှာကောင်းတယ်စီးပွားရေးလုပ်တဲ့ချိန်မှာဈေးတယ်ရောင်းဝယ်ဖောက်ကားမှုပေါ့ဒီလိုနေထားမှာပေါ့ဒါကြီးကောင်းဝင်တဲ့တင်ကြတ်ဒါလေးတွေရေးကြည့်ပါတယ်အဲနောက်တစ်ခုကဈေးဒီတရအဲဈေးဒီတရပါတယ်ဈေးဒီဆိုတာလဲခုနလိုပါပဲချဲတင်ကြတ်လဲလွဲမယ်ပေါ့ချဲဆိုတာလဲချဲပုံစံဖြစ်သွားမှကိုချဲလို့ခေါ်တာဟုတ်မတင်မရဆိုချဲလို့တတ်မှတ်လို့မရဘူးဈေးဒီကြတဲ့ဈေးဒီတရဈေးဒီတရဘယ်လိုလဲဖြစ်မှာလဲမင်းအပေါ်ကနေမှအချွင်းလေးကလာပြီးအောက်မှာဝိုက်ဝိုက်သွားမယ်အလဲကမှတစ်ပြက်ပြက်သွားမယ်အပေါ်ရောက်မှအလံပုံစံလေးဖြစ်သွားပြီးဘေးမှာတစ်ခေါက်ခေါက်သွားမယ်ဒါလေးတွေလူတိုင်းမှတော့မရှိဘူးပေါ့နော်ဆရာဟိုကတွေ့တွေ့ဘူးတယ်ရှင်းရှင်းလင်းလင်းတော့တွေ့ဘူးတယ်ဈေးဒီတန်ဖြစ်နေတဲ့လူတွေတွေ့ဘူးတယ်ဗျအဲ့လိုဈေးဒီတန်ဖြစ်နေတော့သူကလူမျိုးကြနိုင်ငံသားကြီးပါရေးချိုးပေးမယ်စီအောင်သေးပဲခွန်သေးရရမ်းမဲကောင်းတယ်သူကမိမိလူမျိုးနဲ့ချိုးမပေးဘူးဘာသာကြိုက်နေပုံပြီးချိုးပေးတယ်ဘယ်ဘာသာကြားဖြစ်ဖြစ်ဆရာဘက်ကနိုင်ငံသားနဲ့လုံလုံမဲ့ဆိုရင်ကိုကဥမာစီးပွားရေးလုပ်ငန်းရှင်တယောက်လုံနေတယ်ဗျာကိုလက်မှာဒီပုံစံလေးပါတယ်နိုင်ငံသားနဲ့ချိုးပေးမယ်ကိုလူပချင်းချိုးမပေးဘူးတရုတ်မှာပါရင်လည်းတရုတ်ချင်းချိုးမပေးဘူးပေါ့တခြားလူမှာချိုးပေးမယ်ဗမာမှာပဲဗမာချင်းချိုးပေးဘူးတခြားဘာသာနဲ့ချိုးပေးမယ်ဟာအဲ့လိုပေါ့လူမျိုးကြောင့်နဲ့အလုပ်ထွက်လောက်ရမယ်လို့ပြောချင်တာဈေးဒီတန်လေးပါတယ်ဆိုရင်သူကလူမျိုးကြောင့်နဲ့အလုပ်ထွက်လို့ရင်ကောင်းတယ်အချိုးပေးတဲ့ဈေးရောက်တဲ့လူတွေမှာရမ်းမဲကောင်းတယ်အယောင်းဝယ်ကုံသွေးကြီးကတကယ်ကောင်းတဲ့လူတွေမှာဖြစ်တယ်နော်တကယ်ကြီးကြည့်ပါလေဟာနောက်တစ်ခုက၅ရုပ်၅ရုပ်ဆိုတာတော့သူကလက်တန်းမှာတော့ပါခဲ့တယ်ဗျဘလို့ချုပ်ကမှာတကယ်ပါခဲ့တယ်မရှိဘူးရှာရှာသူကဘယ်နေရာမှာပါလဲဆိုတော့လက်ညိုးနဲ့လက်စီအောင်မှာကန့်လန့်လေးတော့ပါတတ်တယ်လက်သားအောင်မှာတော့တော်တော်များများရှာတယ်ဟိုတွေ့တော့တွေ့ဘူးတာပေါ့နဲတယ်ပေါ့အတွေ့နဲ့တဲ့တင်ကြီးတာပေါ့ငါရုပ်တင်တာကတော့သူကကျတော့ဒီလက်သားအောင်မှာဗိုလ်တော်ချုပ်ကောင်မှာငါရုပ်ပါတာတော့ဆရာအတွေ့ကြုံရမှာတော့နဲတယ်မရှိဘူးကသူကတကယ်ကန်ကောင်းမှာပါတာအဲ့တော့ကရမ်းမဲကန်ကောင်းတယ်နော်သူကဘာလဲဆိုတော့ပို့ပြီးတော့သူကဘွားမှာကောင်းချိုးပေးတတ်တယ်သူအမှန်တိုင်းပေါ့ဂျာလည်းအဲ့လိုပဲနိုင်ငံသားကြီးနဲ့ပတ်သက်ပြီးအလုပ်လုပ်ရတဲ့တယ်နိုင်ငံသားသူနိုင်ငံသားနဲ့လည်းအိမ်တော်ပြုတ်ရတဲ့တယ်တဲ့ယောက်ျားပါပါမိန်းမမိန်းမပါပါအလုပ်ကိုက်စီးပွားရေးလုပ်တဲ့ချိန်မှာလည်းသူကရင်းနှီးမြှုပ်နှံမှုအားကောင်းရင်အားကောင်းလာဘွားမှာတချိန်လုံးနဲ့ချမ်းသာတတ်တယ်ဒီဒီလိုနေတာကိုပြောချင်တာနော်ဒီငါးယုတ်လေးကလည်းတကယ်ရေးကြည့်ပါလေဗျအဲ့ကငါးယုတ်ကကြတော့မပါဘူးလူ၁၀ယောက်မှလည်းမပါဘူးယောက်ငါးသိမ်းမှလည်းပါခြင်းမပါမယ်အယောက်တရာချင်းလည်းပါခြင်းမပါမယ်ဒါပေမဲ့လည်းပေါ့တော့ပါခဲ့ရင်နော်ယောက်ျားလေးမှပါရင်လည်းနိုင်ငံသားသူနိုင်ငံသားသားအိမ်တော်ပြုတ်ရတဲ့တယ်အမင်းကလေးမှပါရင်လည်းနိုင်ငံသားနဲ့အိမ်တော်ပြောတတ်တယ်နိုင်ငံသားကိုထင်ကြီးတော့မဟုတ်ဆရာတီမှာလာပြီးတော့နိုင်ငံသားကံပါဆိုနိုင်ငံသားကိုထင်ကြီးလို့ပြောတာမဟုတ်ဘယ်သူမှထင်ကြီးလို့မရဘူးဆရာဘက်ကဘယ်နိုင်ငံမှမဲ့လို့ဒါပေမဲ့အခုချိန်မှာတော့နိုင်ငံသားနိုင်ငံသားထွက်လုံနေကြတာပေါ့နော်အချိုးပြီးတယ်ပြဒါပေမဲ့နိုင်ငံသားမှမဟုတ်ပါဘူးကိုယ်အနေနဲ့ကဘယ်မှမဲ့လို့လို့ပါစီဝိုင်းချတဲ့ချိန်မှာအဓိကကနံပါတ်1ဆွဲရှိရမယ်ပေါ့နော်နံပါတ်2လုံလဝရီယာစိုက်ပေါ့အနံပါတ်3ကိုယ်အနေနဲ့ကစနေတကျလေးနဲ့သွားပေါ့ဒါဆိုရင်ဘယ်မှမဲ့နေနေပဲအောင်မြင်တတ်ပါတယ်တချို့ကအောင်မြင်တာပဲရှိတာပါတကယ်တကယ်သူတို့ကြည့်လိုက်တော့လဲရောင်ဝါးဝါးပဲဘာမှလုပ်တဲ့လူတွေမရှိပါဘူးနောက်တစ်ခုကချက်ချေကချက်ချက်ကတော့အပေါ်မှာပြောခဲ့ပါရဲ့နော်ဒီနေရာလေးချက်နေလို့ပါနံပါတ်3နဲ့1 3ဆက်မှတ်တာလေချက်ချက်ခဲတယ်သူကချက်ချက်ကဆိုတာကခုနလိုမဟုတ်တော့ခုနတစ်ခုချင်းပဲပါတယ်ဒါကြတော့ချက်ချက်ခဲတယ်ရပ်ပြင်းများတာလက်နဲ့အောင်ပါချက်ချက်ခဲတယ်တစ်ခုနှစ်ခု3ခု3ခု4ခုလောက်ပါရလို့ရှိတယ်ချက်ချက်ခဲလေးတွေဖြစ်နေတာအဲ့လိုချက်ချက်ခဲလေးတွေများရင်တော့ဘဝမှာသဘာဝမကျတဲ့ချစ်ပြင်းမှုတွေကျူးလွန်တတ်တယ်တဲ့သဘာဝမကျအမှုဆိုတာပြောရင်အမှုခင်းနဲ့ပတ်သက်တဲ့အမှတ်တင်ကတာခေါ်တယ်သူကပြောရင်တော့လူဆိုးဖြစ်တတ်တယ်ပေါ့မှတ်တာပါနော်တစ်ခုတည်းကိုပြောတာမဟုတ်ဘူးနော်လတ္တဘရုတ်ချုံအောင်မှာချက်ချက်ကလေးတွေနော်တခုနှစ်ခု3 4ခု5ခု4ခုလောက်တော့ပါတတ်တယ်ဗျနော်ဒါလေးတော့တွေ့ဘူးတယ်ခုနက5ရုပ်ပဲမတွေ့ဘူးလားစေတီတန်တွေ့ဘူးတယ်5ရုပ်တော့ရှားတယ်အဲ့နေရာမှာကအဲ့တော့ကျတော့ချက်ချက်ကလတ္တအောင်မှာချက်ချက်ကဘရုတ်ချုံအောင်မှာချက်ချက်က4ခုလောက်ပါရင်တော့ဘဝမှာစဘာဝမကြသောပြည့်မှုများကျွလွန်တတ်တယ်ပေါ့စဘာဝမကြသောကျင့်မှုဆိုတော့ဘာရင်လဲဆိုင်မင်းမဲ့စင်တော့နံပါတ်1မိဘလည်းတက်ချင်တက်မယ်ပေါ့နံပါတ်2ဖခင်လည်းခိုးရင်ခိုးမယ်ပေါ့နံပါတ်3ဆိုင်ဘက်ကဟိုသဘာဝမကြောက်အများကြီးပေါ့ဗျပြောရရင်ဒါလေးတွေကိုကိုပဲအတွေ့ကြည့်လိုက်ပေါ့ဗျကိုလက်မှာပါရင်တော့သတိထားပေါ့အကိုကလူစိုးတယောက်ဖြစ်နေရင်လည်းကိုနဲ့ဆင်ကျင်ပေါ့အဲ့လိုပဲပြောချင်ပါလေနော်အဲ့လိုပြောလို့မလို့ဆရာရဲ့ကျွန်တော်မှပါလို့မကျွန်တော်ဒီလိုတော့မလုပ်ပါဘူးလို့တော့မှကိုဘက်ကဆင်ကျင်တော့ရပါတယ်အကိုကမျှဝေတာပဲရှိတာပါပညာတော်ကမျှဝေတာပါလူတယောက်ကိုလက္ခဏာကြည့်ပေးတာမဟုတ်ပါဘူးလက္ခဏာကြည့်ပြီးတော့လက်ဝါးပြုံချမ်းချမ်းနာရှင်းလင်းအောင်ရိုက်ပုံမှာတာချိလို့ရတာပါဒီဟာလေးကတော့ကိုကလက်တရတစ်ခုတည်းနေတာကိုပြောပြတာပါနော်အဲ့ဒါကျတော့သူကချက်ချက်ကကတော့ခုနအပေါ်မှာကောင်းတော့လဲဆိုးတော့လဲခေါ်တရားတော့လို့မဟုတ်ဘူးဘယ်လက်မှာပါပါဘယ်နေရာမှာပါပါเนาะလက်ကောင်းပါပါလက်ဆိုးပါပါ
လူညာနဲ့လည်းမပါပါအဲ့တော့ဆိုရင်သူ့အနေနဲ့ကချက်ချေခဲ့တဲ့အဲ့ဒီမှာများရင်သတိထားပါနော်ကိုယ်နဲ့ကသဘာဝမချတော့ပြစ်မှုများကျွလွတ်တဲ့တဲ့ကိုယ့်ရဲ့သားသမီးတွေမှာပါရင်လဲသူကကိုယ့်သားသမီးကိုယူဆရမယ်ပေါ့ငငယ်လည်းတွေးချင်ထိန်းသိမ်းရမယ်ကိုယ့်သားသမီးလည်းမှာအသက်15နှစ်တောင်မှကြီးလိုက်ပေါ့ဗျာငငယ်လည်းမကြီးပါနဲ့လက်မှာဒီလိုလေးပါရင်ကိုယ့်သားသမီးလူစုလူကောင်းဖြစ်အောင်လူစုမဖြစ်အောင်ပေါ့မိဘကပြုပြင်ထိန်းသိမ်းနိုင်ရမယ်ပေါ့ဒါလေးကိုပြောချင်တာနောက်တစ်ခုကလူငယ်လူရယ်တွေမှာပါရင်လဲကိုယ့်နဲ့မှာဓာလေးပါရင်လဲမကောင်းသောစိတ်ဝင်နေရထက်နိုင်မဖြောက်ပေါ့သူကကြောက်တဲ့ချိုးကအဲ့ချိုးကမှာအားကောင်းသွားပြီအဲ့ကတင်ကြရလဲချီးစိုးသွားပြီဆိုရင်တကယ်ပဲလူစုဖြစ်တတ်တယ်အမတ်တင်ကြတာဒါလေးကိုဆရာခွဲခြားပြပါရယ်နော်အဲ့ဆရာကပြောတာလေးဒါချက်ချင်မှာရှင်းပြတာပါဗျာလျှောက်ပြီးတော့ဗျမ်းမလာပြောတော့မို့အတွေ့အကြုံများတဲ့တင်ကြတာကိုဟောပြတာပါနော်နောက်တစ်ခုကတန်စကားကွက်လက်တန်းမို့ဘရိုးချုံတန်စကားကွက်တန်စကားကွက်ကကျတော့ရှားပါတင်ကြတာတော့မဟုတ်ဘူးလူတိုင်းမှာတော့ပါတယ်ဒါမှလည်းသူ့အနေနဲ့ကတော့အယောက်20ကြည့်ရင်အနည်းဆုံး900လောက်တွေ့ဘူးတယ်90လုံးပြောတော့သူကကျတော့ပါတယ်ပါနေကြမဲ့တင်ကြတာလေးတော်များများတွေ့ဘူးလို့အဲ့ကစကားခွက်လေးတွေကကျတော့တချို့ကျတော့စကားခွက်ခွက်မျိုးစုံပါပဲဒီလက်သိတွေမှပါတယ်အခုဆရာပြောတာတွေကဒီနေရာမှာပဲပြောခဲ့တာအရင်ဘက်ကဒါဒါကြီးပြောခဲ့ပြီဒီနေရာမှာအများကြီးကြံနေတယ်ပြောစရာတွေကဒါပေမဲ့နောက်ဘက်မှာဒါကြီးနဲ့မသိရင်ပြောတော့ပေါ့နော်အိမ်တော်ရင်းနဲ့ကန်ကောင်းချင်းတင်ကြတာနဲ့လိုက်ပြောမယ်ပေါ့နော်နောက်တစ်ဘက်မှာအဲ့ဆိုစကားခွက်ကဆိုသူကသေဆိုးနဲ့သေသက်တယ်တဲ့နမိတ်မကောင်းဘူးပေါ့မိမိမှာဘာသာတရားမလုပ်ဘူးဆိုရင်ကျင်းနေပေါ့ကိုယ့်ဘာသာကိုတတ်တည်တတ်တယ်မှတ်တာပါနော်လက်တဘလို့ချုပ်အောင်မှာစကားကွက်ပုံစံဖြစ်နေတယ်တန်တကာကွက်ပုံစံလေးဖြစ်နေပြီဆိုရင်သတိထားပါဘယ်လိုလူမျိုးပါပါပါယောက်ျားပါပါမိန်းမပါပါအသက်ကြီးသည်ပါပါငယ်သည်ပါပါအဲ့လေကကိုဘသားကိုတက်တည်ထက်တယ်တဲ့နော်နမိတ်မကောင်းဘူးသူကဘဝမှာသူတို့ဘာလဲတက်လို့တည်ထက်တယ်တဲ့ဒါလေးသတိထားပါသူတို့ဘာတက်လို့မတည်တာတော့မှမိမိဘာသာပြောရင်တော့တက်တည်ထက်တာရေထဲခုန်ချတာတို့ဆွဲကြိုးချတာတို့ဒီလိုလူတွေမှာတော်တော်များများတွေးနိုင်တဲ့သင်္ကေတဖြစ်ပါလေဗျာသူကတော့နမိတ်မကောင်းလို့ပေါ်လာတာပါဒါလေးကဘုသူတ္တပါပဲเนาะနမိတ်မကောင်းလို့ခေါ်တာစကားကွက်ကနမိတ်မကောင်းတဲ့သင်္ကေတမှတ်တာပါလက်သန်းအောင်မှာစကားကွက်ဆိုတာကဘယ်နေရာမှာပါပါမကောင်းဘူးဒါလေးကိုဆရာအထူးပဲပြောပါတယ်လက်သန်းမှာပါလက်မမှာပါပါအကုန်လုံးပါပါနောက်တစ်ခုကဒီနေရာတွေမှာပါတယ်ဆိုရင်လည်းသူကယူရတယ်အသက်လမ်းကြောင်းနဲ့ဥပောင်းလမ်းကြောင်းကြားမှာစကားကွက်ချီချီမားမားပါတဲ့လူတွေကလုံးဝယူရတယ်စိတ်ပိုင်းဆိုင်ရာမှာလည်းယူသွားတယ်မကောင်းတဲ့လူတွေခေါ်တယ်နော်အဲ့ဒါတွေကဒီဘုသူတ္တအနေနဲ့ပြောတာအဲ့ဒီချက်တွေမှတော့မပြောဘူးပေါ့နော်ဒါကဥပောင်းလမ်းကြောင်းရဲ့အသက်လမ်းကြောင်းရဲ့ကြားမှာစကားကွက်လုံးဝစကားကွက်ပုံစံဖြစ်သွားပြီဆိုရင်ယူတတ်ပါတယ်နော်လုံးဝကောက်သွားတတ်တယ်ပညာရှိတော်မှာကောက်သွားတတ်တယ်ပြောရရင်တွေးခေါ်ပိုင်းဆိုင်ရာမှာမြင်မှပြီးတော့လုံးဝအုံတော့ပြတ်သွားတဲ့လူတွေနောက်ဘက်မှာစိတ်ပိုင်းဆိုင်ရာမှာစီပွားရေးကြလို့မလို့ကိုယ့်ကိုယ်တက်သေးချင်တာမျိုးဒါမှမဟုတ်လင်မြန်းချင်းအစီအမပြီးလို့တက်သေးချင်တာမျိုးဒါလေးတွေပေါ့ဥကောင်းလမ်းကြောင်းနဲ့တလကြောင်းမှာစကားကွက်ပါရင်ဒါလည်းဘုသူတ္တပါပဲနော်ခုနစကားကွက်ကလက်စောင်းမှာပါရင်တော့ဆရာပြောသလိုပဲနမိတ်မကောင်းတဲ့သင်္ကေတပါတဲ့မိမိဘာသာကိုတက်သေးတတ်တယ်သူတို့ဘာလောက်ကြံခံတတ်တယ်ဒါကိုအထူးပဲမှတ်တာပါအဲနောက်တစ်ခုဗရံများကွက်ဗရမကွက်ဆိုတာလည်းခုနလိုပါပဲ။ဘာလုံးတရံဖြစ်ရပါမယ်။အဲသူကဗရမပုံစံဖြစ်မယ်ဆိုရင်၄000ပုံစံကြာမှာဗရမကွက်ပုံစံဖြစ်ရပါမယ်။ဒါအမှတ်သင်္ကေတတော့ဒီလောက်ပဲပြောရတယ်။လက်ပေါ်မှာပိုင်းတော့ဗရမကွက်လားဘာလားဆိုရင်တော့ခွဲကြလို့ရတယ်ပေါ့။အဲ့ဒါကြောင့်ဒီမှာအမှတ်သင်္ကေတနဲ့တိုက်ဆိုင်စေသေးချင်မှာဒါဗရမကွက်ဟုတ်တယ်မဟုတ်ဆိုတာစောက်ပြတ်ပြီးလို့ရမယ်ပေါ့နော်။ဒီပုံမှာတော့ဗရမကွက်လိုပဲမှတ်တာပါလွယ်လွယ်လေး။အဲဗရမကွက်ပိုင်းတရားသူကြီးချောင်းအုပ်အကြီးကဲဖြစ်တဲ့တဲ့။လောက်ရင်လောက်တော့ကောင်းတယ်တဲ့။ဘဝမှာကောင်းတော့ကောင်းဆိုင်ရာဖြစ်တဲ့တဲ့။နော်အဲ့ကလက်သက်ဘလို့ချုပ်အောင်မှာစကားကွက်ဟိုဗရံများကွက်ပါတယ်ဆိုရင်ချင်းဒီပေါ့တရားသူကြီးလောက်ပါတရားသူကြီးချောင်းအုပ်နော်နောက်တစ်ခုကအချီကဲဘာပဲလို့လို့ခေါင်းဆောင်မဲ့တရားနေတတ်တယ်ဝန်ထမ်းပေါ်မှာတင်တဲ့ကွာရှာရွက်ကန်ကောင်းတတ်တယ်ပေါ့လက္ခဏာမှာတော့လူရဲ့စိတ်နဲ့ပြောင်းလဲပါတယ်အားလုံးဆန္ဒနဲ့ပေါ့တကယ်တည်းကြပါသေးစိတ်ချမ်းသာနဲ့ကိုယ်ကြီးချမ်းသာနဲ့ပြည့်စုံကြပါလိမ့်ဗျဒီလောက်ပါပြီဗျာနော်ကျေးဇူးတင်ပါတယ်ဗျ